အားလုံးမင်္ဂလာပါ MM Viral တင်းဆောင်2020ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တော့ကိုရီးယားနိုင်ငံမှာနာမည်ကြီးနေတဲ့ယောဂဆရာမလေးတစ်ယောက်နဲ့မိတ်ဆက်ပေးခြင်းပါတယ်လှတယ်ဆက်စီကြတယ်ဆိုပြီးအမျိုးသားတွေကြားမှာရည်ပန်းစားနာမည်ကြီးနေသူလေးလို့သိရပါတယ်နာမည်ကတော့ Lee Yoo Joo ဖြစ်ပါတယ်ချစ်စရာကောင်းတဲ့မျက်နှာကျမ်းမာကြန့်ခိုင်ပြီးလှပကြော့ရှင်းတဲ့ခန္ဓာကိုယ်ကိုပိုက်ဆိုင်ထားတဲ့တကက်အလှပကေးလေးဖြစ်ပါတယ်ဒါတင်မကသေးပါဘူးယောဂါဆရာမဆိုတဲ့အတိုင်းပဲယောဂါမှလည်းတကယ်ကိုကျွမ်းကျင်တဲ့ဆရာမလေးတစ်ပါးဖြစ်ပါတယ် online ပေါ်မှာတော့အခုမှနာမည်ကြီးတာမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်2015လောက်ကတည်းကနာမည်ကြီးလာသူလေးပဲဖြစ်ပါတယ်ဖော့ဖျောင်းလို့ပျောက်ပြောင်းနေသူလေးလည်းဖြစ်ပါတယ်ဘာကြောင့်ကိုရီးယားရဲ့ sexy အကြအဆုံးအလန်းဆုံးအဟော့ဆုံးယောဂါဆရာမအဖြစ်သတ်မှတ်ခံရတယ်လဲဆိုရင်တော့တပ်ပုံတွေကိုဝင်ကြည့်လိုက်ရင်အဖြစ်ရှင်းလင်းသွားပါလိမ့်မယ်